မင်္ဂလာပါရှင် BBC မြန်မာပိုင်းရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ကျွန်မမိဆန်နေပါရှင်ဆော်ဒီအာရေဗျာကိုနှစ်စဉ်ရောက်လာကြတဲ့ဟတ်ဂျ်ဘုရားဘူးတွေအချင်းချင်းတန်နေမိကြရမှာလူ900ကျော်သေဆုံးကြရပါတယ်ကိုလံဘီယာအစိုးရနဲ့ FARC လက်နက်ကင်တွေကြားတမိုင်းတွင်မဲ့ငြိမ်းချမ်းရေးသဘောတူညီမှုရရှိခဲ့ပါပြီယူကရိန်းနေပါမြစ်လယ်ကကျွန်းလေးကယူကရိန်းနိုင်ငံသမိုင်းမှာဘလို့အရေးပါတဲ့ကဏ္ဍမှာပါဝင်နေတယ်လဲဆိုတာလည်းတင်ဆက်ပေးဖို့ရှိပါတယ်ရှင်ဆော်ရီအာရေဗျနိုင်ငံကိုနှစ်စဉ်ရောက်လာကြတဲ့ဟတ်ဂျ်ဖျားဘူးတွေအချင်းချင်းတက်နေမိခဲ့ကြတဲ့အတွက်ဖျားဘူး918ဦးတည်ဆုံခဲ့ရပါတယ်မက္ကာမြို့နဲ့3မိုင်ကွာဝေးတဲ့မီနာမှာအခုလိုဖြစ်ခဲ့တာပါနောက်ထပ်လူရာနဲ့ချီဒဏ်ရာရခဲ့ပါတယ်ဒီနေ့ဟတ်ရှာတီမှာဖျားဖူပေါင်းနှစ်တန်းနီးပါးတက်ရောက်ခဲ့ပါတယ်အဓိကအခြေအနေတွေကိုတော့ကိုကျော်စွာကပြပြမှာပါရှင်စိတ်မကောင်းစရာမတော်တဆမှုတစ်ခုဖြစ်ပါတယ်ဒီကနေ့မကတဝိုက်မှာတန်ရရသူရာပေါင်းများစွာကိုဆော်ဒီလူမှုကာကွယ်ရေးလုပ်သားတွေကကုသပေးနေရပါတယ်ဒါပေမဲ့တေဆုံးသူစီးရင်ကတိုးလာနေပါတယ်နှစ်စဉ်ဟတ်ဖျားဖူရာတီမှာလူတန်းချီစုစည်းနေကြမီနာမှာအခုလိုမတော်တဆမှုတွေဖြစ်ပွားခဲ့တာပါအစ္စလမ်ဘာသာရဲ့အထွတ်အမြတ်ကြောက်တိုင်၅ခုအနက်တစ်ခုကအဲ့ဒီမှာရှိပါတယ်အစအစအရာရာအဆင့်မြင့်တင်ဖို့အတွက်ဒေါ်လာဘီလီယံပေါင်းများစွာသုံးဆွဲခဲ့တဲ့အပြင်ကြိုတင်ကာကွယ်မှုတွေအများကြီးလုပ်နေတဲ့ကြားကခုလိုမျိုးတွေကြုံရတာဖြစ်ပါတယ်။25နှစ်အတွင်းဟတ်ဖျားဘူးကာလာတွေတောက်လျှောက်မှာအပြင်းထန်ဆုံးထိခိုက်မှုဖြစ်ပါတယ်။ဒီလအစောပိုင်းကမက္ကာကမဟာဗလီကြီးမှာဝိပုသူတွေအပေါ်ကိုကရိန်းပြုတ်ကျလို့လူရာနဲ့ချီတေဆုံးခဲ့အပြီးမှာအခုလိုထပ်ဖြစ်ခဲ့တာပါ။ဟတ်ကာလာမှာအဆိုးဆုံးဖြစ်ခဲ့တဲ့မတော်တဆမှုတွေထဲမှာ90ခုနှစ်ကလှန်ကောင်းထဲမှာလူတွေပိတ်ဆို့ပြီးဖိမိကြလို့လူ1400ကျော်တေခဲ့တာကအများဆုံးဖြစ်ပါတယ်။2004မှာတော့ဖျားဘူး244ယောက်တည်ခဲ့ရပါတယ်ရွက်ပြင်တဲမျိုးတော့လို့ခေါ်ကြတဲ့မီနာမှာလူချင်းတုတ်ဝိတ်ပြီးနင်းမိကြတာပါနောက်နှစ်နှစ်အကြာ2006မှာတော့အဲ့ဒီနေရာမှာပဲဖျားဘူးချင်းနင်းမိကြပြီး260ကျော်အသက်ဆုံးခဲ့ရပါတယ်ဒီအဖြစ်ဆိုးတွေကြောင့်နှစ်စဉ်လာနေကြဟာဂျီလောင်းနှစ်တန်းကျော်ရဲ့ဘေးကင်းလုံခြုံရေးအတွက်ဆော်ဒီကဒေါ်လာဘီလီယံပေါင်းများစွာတုံ့ဆွဲခဲ့ပါတယ်ရဟတ်ယင်နေနဲ့လူနာတင်ယင်ယာပေါင်းများစွာကိုအသင့်ပြင်ထားပြီးလုံခြုံရေးတသိန်းလောက်နဲ့မရေတွက်နိုင်တဲ့အဝေးထင်းကင်မရာတွေကိုလည်းတုံ့ဆွဲခဲ့ပါတယ်ဒါပေမဲ့စင်မကောင်းစရာအဖြစ်အပျက်တွေကိုတော့မတားဆီးနိုင်ခဲ့ပါဘူး We need to understand what's going on ကျွန်တော်တို့ဒီနေ့ကိစ္စဘယ်လိုဖြစ်သွားလဲဆိုတာကိုနားလည်ကြဖို့လိုပါမယ်ဒါမှနောက်ပိုင်းမှာတည်ဆုံမှုတွေမဖြစ်တော့အောင်ကြိုတင်ကာကွယ်မှုတွေကိုထိထိရောက်ရောက်လှုပ်ဆောင်နိုင်မှာဖြစ်ပါတယ်ဒီကနေ့ကိစ္စကြောင့်တောကပရိဒေဝလုံမြတ်ရသူတွေကဆော်ဒီအာရေဗျတွေမှာကတစ်ကမ္ဘာလုံးကမွတ်စလင်တွေပါဝင်ကြပါတယ်အဲဒီတော့အင်ရှင်နိုင်ငံကဒီကိစ္စကိုဘယ်လိုကင်တွယ်ဆောင်ရွက်ပေးမလဲဆိုတာကကမ္ဘာကစောင့်ကြည့်တဲ့အရေးကိစ္စဖြစ်တယ်လို့ပြောရမှာပါခင်ဗျာကျွန်တော်ကကြော်စွာပါတခါကျူဘာနိုင်ငံမျိုးရဟဗာနာမှာတော့ကိုလံဘီယာသမ္မတနဲ့ FARC တပုံကောင်းဆောင်တို့ငြိမ်းချမ်းရေးသဘောတူညီမှုလက်မှတ်ရေးထိုးနိုင်ခဲ့ပါပြီ။နှစ်90ကျော်ကြာအချင်းချင်းတိုက်ခိုက်လာကြတဲ့ပြည်တွင်းဆက်အဆုံးသတ်တော်မလားဆိုတာတော့ကိုမိုးမြင့်ကပြပြထားပါရရှင်။နှစ်ပေါင်းများစွာရံပက်ဖြစ်နေကြတဲ့အစိုးရနဲ့ FARC တပုံကောင်းဆောင်တွေလက်တွဲပြီးတော့နိုင်ငံရေးနည်းနဲ့အပြေရှာပါတော့မယ်။ကိုလံဘီယာသမ္မတနဲ့ FARC တပုံကောင်းဆောင်တို့လူရှိမှပထမဆုံးချိန်လက်ဆွဲနှုတ်ဆက်လိုက်ကြပါပြီ။ငင်းချိုင်းလန်ကိုစတင်ရှောက်လန်းကြတော့မှာပါတမတာဆန်တိုစ်ကတော့အခုရရှိခဲ့တဲ့သဘောတူညီချက်ဟာငင်းချိုင်းရဲ့အတွက်မဟာအောင်မြင်မှုတစ်ခုပဲဖြစ်တယ်လို့ဆိုပါတယ် Quiero reconocer Fact ဘုံတွေဘက်ကကြိုးပမ်းမှုတွေကိုတံပိုးလေးထားတယ်လို့ကျေးဇူးလည်းတင်ပါတယ်အရင်ကရံဘက်တွေဖြစ်ကြပေမဲ့အခုတော့နှစ်ဖက်လက်တွဲလို့တလန်းနေကိုရှောက်ကြပါတော့မယ်လူတိုင်းအတွက်အကောင်းဆုံးဖြစ်စေမယ့်ငင်းချိုင်းရေးစီကိုဥတီသွားကြပါတော့မယ်သူတို့ရဲ့ငင်းချမ်းရေးအစီအစဉ်၁၀ခုထဲမှာအမှန်တရားဖော်ထုတ်ရေးနဲ့နှစ်ပေါင်းများစွာဖြစ်ခဲ့တဲ့ပြည်တွင်းစစ်ပွဲအတွင်းနှစ်ဖက်စလုံးကကျူးလွန်ခဲ့တဲ့ပြစ်မှုကြီးတွေအတွက်အထူးခုံရုံးတွေနဲ့စစ်ဆေးသွားရေးတွေလည်းပါဝင်ပါတယ်။အဲ့ဒီပြစ်မှုကြီးတွေကိုကျူးလွန်ခဲ့ကြောင်းဝန်ခံသူတွေကိုလည်း၅နှစ်ကနေ၈နှစ်အထိပြစ်ဒဏ်တွေချမှတ်သွားဖို့လည်းပါပါတယ်။တပုံဖွဲ့ရဲ့ကောင်းဆောင်ကတော့အဆုံးသက်ငင်းချမ်းရေးသဘောတူညီချက်ကိုလက်မှတ်မထိုးခင်အထိနှစ်ဖက်စလုံးမှာလှုပ်ရှားတွေအများကြီးရှိသေးတယ်လို့ဆိုပါတယ်။ Corresponde ကျွန်တော်တို့လူရည်စင်းတွေပြုစုရမယ်နှစ်ဖက်စလုံးကအပြစ်ရရေးလုပ်ရမယ်ပြီးတော့ဖကိုတရားဝင်နိုင်ငံရေးလှုပ်ရှားမှုတစ်ခုအဖြစ်အသိအမှတ်ပြုဖို့အတွက်လက်နက်စွန့်ဖို့တွေလုပ်ရမှာဖြစ်ပါတယ်အားလုံးနှစ်ဆစူးစမ်းဖို့လိုပါတယ်ဒါဟာတမိုင်းတင်မဲ့နေ့တစ်နေ့ပါဒီလိုဖြစ်လာဖို့ဂျားတွေကနေစူးစမ်းပေးခဲ့သူကိုယ်တိုင်ကလည်းတစ်ချိန်ကလက်ဝဲပျောက်ကြားတဲ့ပုံနောက်မှသမတဖြစ်လာခဲ့တဲ့ကျူဘာကောင်းဆောင်ရော့ကက်စထရိုပဲဖြစ်ပါတယ်နှစ်ဖက်စလုံးကလုံးဝအပြည့်အဝငြိမ်းချမ်းရေးစာချုပ်ချုပ်ဆိုနိုင်ဖို့အတွက်အချိန်6လသတ်မှတ်ထားပါတယ်။အဲ့ဒီစာချုပ်ကိုချုပ်ဆိုပြီး2လအကြာမှာတော့ဖတ်တဘုံတွေဟာနှစ်ပေါင်းများစွာကင်လာတဲ့လက်နက်တွေကိုစွန့်ညာတော့မှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်မိုးမြင့်ပါ။ခုဆက်လက်ပြီးတခြားထိတဲ့ရောင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပြီးမှာဖြစ်ပါတယ်။
စင်ကာပူနိုင်ငံမှာမိဂိုမျိုးတွေထူထပ်နေပြီးဒီနေ့အတွက်လေတုညဉ့်ညံ့မှုအမြင့်ဆုံးအဆင့်ကိုရောက်ရှိနေပါတယ်။တချို့အဆောက်အုံတွေဆိုမျိုးတွေနဲ့ပိတ်နေပြီးမြင်တော့မမြင်ရတော့ပါဘူး။အင်ဒိုနီးရှားနိုင်ငံမှာစိုက်ခင်းတွေချက်ဖို့တောခုတ်မိရှုံမှုတွေကြောင့်အခုလိုမိဂိုမျိုးတွေအင်းနီနာချင်းနိုင်ငံတွေကိုပြန့်နှံ့လာတာဖြစ်ပါတယ်။ဥရောပကောင်းဆောင်တွေကစီးရီးယားစစ်ပြေးဒုက္ခသည်တွေအတွက်ထောက်ပံ့ငွေဒေါ်လာဘီလီယံနဲ့ချီပြီးပေးမယ်လို့ကတိတွေပေးခဲ့ပေမဲ့ရွှေပြောင်းခိုလုံသူတွေအရေးဖြေရှင်းမှုအချိန်အတော်ကြာအောင်မှာဖြစ်တယ်လို့ဂျာမန်ဝန်ကြီးချုပ်အန်ဂလာမာကဲလ်ကပြောပါရယ်ဒီဘက်ဗုဒ္ဓဦးနေမှာဟန်ဂေရီနိုင်ငံကိုဒုက္ခသည်တထောင်ရောက်ရှိလာခဲ့ပါတယ်ကားအိမ်ဆောင်ဝိထုတ်လွှတ်မှုစစ်ဆေးချက်တွေမှားနေတဲ့ Volkswagen ကားတွေကိုဥရောပနဲ့အမေရိကတို့မှရောင်းချခဲ့တယ်လို့ German အစိုးရကမနေ့ကကြေညာခဲ့ပါတယ်။ဒီမှုနဲ့ပတ်သက်ပြီး Volkswagen အမှုဆောင်အရာရှိချုပ် Martin Winterkorn လည်းယာတုကနေနှုတ်ထွက်ခဲ့ပါတယ်။ Ukraine နိုင်ငံနေပါမြစ်လေကကျွန်းလေးဟာနှစ်ပေါင်းရာနဲ့ချီပြီးတမိုင်းဝင် Zaporizhzhia Cossack စစ်တီတို့ရဲ့ကွန်းခိုရာနေရာလေးပါ။ Ukraine တမိုင်းမှာအရေးပါတဲ့ဟိုတယ်ဆက်ကျွန်းအကြောင်းကိုတော့ comment ထက်ကပြပြထားပါတယ်ရှင်။နီပါမြစ်လေကဒီကျွန်းလေးကသေးပေမဲ့ယူကရိန်းနိုင်ငံတမိုင်းမှာအရေးပါတဲ့ခဏမှာပါဝင်နေပါတယ်။ဟိုတဆာကျွန်းဟာနှစ်ပေါင်းရာနဲ့ချီပြီးယူကရိန်းရဲ့စိတ်ပိုင်းဆိုင်ရာခိုးလုံရာနေရာတစ်ခုဖြစ်ခဲ့တယ်လို့ပဲနိုင်ငံရဲ့အထိတ်အမှတ်တင်ကြေးတာတစ်ခုလည်းဖြစ်ခဲ့ပါတယ်။ဒီနေရာကတော့ယူကရိန်းရဲ့အမျိုးသားရေးအထိတ်အမှတ် Zaporizhzhia Cossack စစ်တပ်မွေးဖွားရာနေရာဖြစ်ပါတယ်။15ရာစုမှာတော့လွတ်မြောက်ခွင့်ဒီမိုကရေစီကိုယ်ပိုင်အုပ်ချုပ်ခွင့်နဲ့လွတ်လပ်ရေးတွေကိုအရယူဖို့လူငယ်တွေဒီနေရာကိုလာစုဝေးကြပါတယ်သူတို့နေကျင်ခဲ့တယ်တိုက်ခဲ့တယ်ကိုယုံကြည်ရာအတွက်ခုခံတိုက်ခိုက်ခဲ့ကြပါတယ်ကော့ဆက်စစ်တီတယောက်ဖြစ်ရတာဟာဂုဏ်ယူစရာပါဧည့်သည်တွေလာရင်လည်းသူတို့ရဲ့စွမ်းရည်တွေကိုထုတ်ပြနိုင်ကြပါတယ်Zaporizhzhia Cossack စစ်တီတွေဟာတကယ့်ကိုရဲစွန်းတက်တီနဲ့ပြည်စုံတဲ့သူတွေပါကျွန်တော်တို့လောက်ကတရုတ်ဆောင်ရုံနဲ့မဟုတ်ပါဘူးတကယ့် Cossack တွေလို့နေဖို့ပါကျွန်တော်တို့က Cossack တွေရဲ့တကယ့်အနှစ်သာရကိုရှာပြီးဒီဘက်ကမှဘလို့နေမလဲဆိုတာကိုပြဖို့ကြိုးစားနေကြပါတယ်ကျွန်းကိုပတ်လည်ဝိုင်းထားတဲ့ဒီမြစ်ထဲမှာလဲသမိုင်းကကြံရစ်တဲ့အမွေအနှစ်တွေစီးဆင်းနေပါတယ်တမီထရိုကိုပါလီယာကတော့ဒီအမွေအနှစ်တွေကိုကြိုးစားပန်းစားပြန်တည်ဆောက်ပေးနေတဲ့ရှေးဟောင်းသုတေသနပညာရှင်တဦးဖြစ်ပါတယ်1938ခုနှစ်ကတည်ဆောက်ခဲ့တဲ့ဒီသင်္ဘောကြီးကိုဟိုတယ်ဆရာကျွန်းပေးမှာတွေ့ရှိခဲ့ပါတယ်။ Cossack ခေတ်ကပုံစံဒီဇိုင်းနဲ့ပါ။အခုဆိုဒီသင်္ဘောကြီးဟာယူကရိန်းနိုင်ငံတမိုင်းရဲ့အထင်ကြီးအမှတ်တိုင်တစ်ခုဖြစ်လို့နေပါပြီ။မြေမောက်ခေတ်ယူကရိန်းနိုင်ငံကြီးကလည်းဒီကလူတွေအပေါ်တက်ရောက်မှုတွေရှိပါတယ်။ရှေးဟောင်းအမွေနှစ်တင်တဲ့ခေတ်သစ်တမိုင်းတို့ရောရှက်နေတဲ့ဒီကျွန်းကိုထိမ့်သိမ်းဆောင်လျှောက်သွားဖို့ဟာယူကရိန်းရဲ့အမျိုးသားရေးအမွေကိုအနာဂတ်အထိသေဆောင်သွားဖို့အတွက်အရေးပါတဲ့လုပ်ငန်းစဉ်တစ်ခုဖြစ်တယ်လို့ဆိုရပါပါ။ကျွန်တော်မင်းထက်ပါ။ခုတော့အားကစားတဲ့နေ့ပါ။ဘောလုံးသတင်းတွေမှာတော့မနေ့ညကလီဂ်ကပ်ပွဲစဉ်တွေမှာအာဆင်နယ်ဟာအလေတန်းကစားသမားမက်သျူးဖလာမီနီသွင်းတဲ့ဂိုးတွေနဲ့တော်တင်ဟမ်ကို2ဂိုးတကိုးနဲ့အနိုင်ရသွားခဲ့ပါတယ်။ Chelsea ကတော့ Warsaw ကို4ဂိုးတကိုးနဲ့လွယ်လွယ်နဲ့အနိုင်ရသွားခဲ့ပါတယ်။ Man U ကတော့ Ipswich ကို3ဂိုးဂိုးမရှိနဲ့အနိုင်ရသွားခဲ့ပါတယ်။ La Liga ပွဲစဉ်တွေမှာတော့ဒီယာဒီအတွက် Barcelona ရဲ့အမှတ်ပေးပွဲရှုံးပွဲမရှိစံချိန်ပြတ်သွားပါပြီ။ Celta Vigo ကို4ဂိုးတကိုးနဲ့အရှုံးပေးလိုက်ရပါတယ်။ Barcelona နီးပြ Luis Enrique လက်အောက်မှာအကြီးမားဆုံးရှုံးပွဲဖြစ်ပါတယ်။ပွဲပြီးကနေ10မိနစ်အလိုမှာနေမာကဘာစီလိုနာအတွက်တလုံးနဲ့တော့ဂိုးကိုသွင်းပေးခဲ့တာဖြစ်ပါတယ်။အခုနောက်ဆုံးတော့အသက်105နှစ်အရွယ်ဂျပန်အဖိုးကိုစံချိန်ချိုးခဲ့ပုံကိုပြပြချင်ပါတယ်။သူ့နာမည်ကဟီဒီကီချီမီယာဇကီပါ။အသက်အကြီးဆုံးတာတိုအပြေးသမားအဖြစ်စံချိန်ချိုးခဲ့တာပါ။အိုလံပစ်ချန်ပီယံယူဆိန်ဘောလ်နဲ့နှိုင်းပြီးတော့သူ့ကိုယ်တော့လဲဂိုးလ်ဒန်ဘောလ်လို့ခေါ်ကြပါတယ်။သူဟာအသက်90ကျော်လောက်မှစပြီးတော့အပြေးလေ့ကျင့်နေတာဖြစ်ပြီးသူ့ရဲ့ကျန်းမာရေးကောင်းမွန်တာကြောင့်ပြေးဖို့စိတ်အားထက်သန်လာတယ်လို့ဆိုပါရယ် BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေတက်ပုံတဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်ကြပါရယ်ခလို BBC ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရယ်ရှင် BBC ပရိသတ်များနဲ့တကွာမြန်မာနိုင်ငံနိုင်ငံသားများအားလုံးကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်